ပန်းချံတွေမှာမဟာဗန္ဓုလပန်းချံတစ်ခုကိုသာပိတ်ထားမှာဖြစ်ပြီးရန်ကုန်မြို့မှာရှိတဲ့ပန်းချံတွေအားလုံးကိုဖွင့်ထားမယ်လို့ရန်ကုန်မြို့ရစီမံတရားရေးကော်မတီပန်းဦးရင်နဲ့အားကစားကွင်းများဌာနကတည်ရပါတယ်။ပန်းဦးရင်နဲ့အားကစားကွင်းများဌာနကတာဝန်ရှိသူတို့ကမဟာဗန္ဓုလပန်းချံကရန်ကုန်မြို့တော်ဝန်ထမ်းတဲ့နေဒါကြောင့်လုံခြုံရေးအခြေအနေအရပိတ်ထားတာဖြစ်ပြီးနှစ်တိုင်းလဲပိတ်တာဖြစ်တယ
ခွင့်လှစ်ပေးထားမယ်လို့သိရပါဗျာ။ရှမ်းကုန်မြို့မှာပန်းချံစုစုပေါင်း63ခုရှိပြီးပြီးခဲ့တဲ့ဧပြီလ1ရက်နေ့ကစတင်ပြီးအာဇာနည်ဗိမ့်မဲ့ကံတော်ကြီးမျှော်စင်ကျွန်း၊ညကျွန်းတာ၊ညဟေဝန်ပန်းချံတွေကလည်းပြီးကျန်တဲ့ပန်းချံတွေကိုဝင်းကြီးအခါမဲ့ဝင်ရောက်ခွင့်ပြုထားတာဖြစ်ပါတယ်။